ရီတမအလုံးမင်းမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့တချင်ကရန်ကိုစီကားခဲ့ပေမယ့်ယူတီရဲ့လူသူကင်းမဲ့သွားတဲ့မြို့ပြ9မြို့ချောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်ရတိုင်းပြည်ရမယ်တဲထရင်ဘူကိုရိစကြောင်းနေနေတူပြည်ပြင်းပြပသုတရတာစုံနေတို့ကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ကမ္ဘာပေါ်မှာရှိတဲ့မြို့တွေဟာတစ်ချိန်တစ်ခေတ်တစ်ခါတုန်းကတော့ပြပန်းခတ်စီကားခဲ့ပေမယ့်အကြောင်းအရာမျိုးမျိုးတွေကြောင့်လက်ရှိအချိန်မှာနေထိုင်သူကင်းမဲ့သွားတာမျိုးတွေရှိတတ်ပါတယ်အခုဖော်ပြပေးမယ့်မြို့လေး9မြို့ကတော့မြို့နေလူထုကစွန့်ပစ်ခဲ့ပြီးနောက်ပိုင်းကျင်းစာတွေဝင်ရင်းတွေထောက်လန့်မှုတွေနဲ့ထောက်ချပွဲကြံခဲ့ရတဲ့မြို့လေးတွေအကြောင်းကိုကောက်နှုတ်တင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ဒီမြို့လေးတွေအကြောင်းကိုတင်ဆက်ရမယ်ဆိုရင်တော့နံပါတ်9နေရာမှာတည်ဆောက်နေတာကတော့ပီရမစ်ဒန်နော်ဝေးနိုင်ငံမှာရှိတဲ့ဒေတာလေးဖြစ်ပါတယ်ပီရမစ်ဒန်ဒေတာကတော့ထူးခြားစမ်းကြည့်မှုတွေနဲ့ပြည့်နှက်နေပြီးအာတိတ်ဆဝိုင်းနာမှာရှိတဲ့နော်ဝေးနိုင်ငံရှာဗော်ဗော့ဂျွန်ဆူရဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်ဒီနေရာဟာ1928ခုနှစ်ကနေ1998ခုနှစ်တည်ဆိုဗီယက်ယူနီယံရဲ့ကြောင်မီးသွေးတူပေါ်ရာမြို့ကလေးတစ်ခုဖြစ်ခဲ့တယ်လို့လည်းသိရပါတယ်ရှင်နောက်ပိုင်းမှာအလုံးကမြို့ကိုဆုံးခွာသွားခဲ့ပေမယ့်ထူးဆန်းစွာအကောင်းပကတိအတိုင်းကျန်ရှိနေတဲ့အရာတွေရှိနေလို့နာမည်ကျော်ကြားခဲ့တာပါအားကစားခန်းမတစ်ခုရှေးခေတ်စန်နီယာတစ်လုံးနဲ့ဒေဂီတာခန်းမတစ်ခုတို့ဟာလက်ရှိအချိန်တွေကိုအကောင်းတိုင်းရှိနေပါသေးတယ်ရှင်နံပါတ်6မြန်မာတည်ရှိနေတာကတော့တူရကီနိုင်ငံကကာယာကွိုင်းမြို့ပဲဖြစ်ပါတယ်1923ခုနှစ်တွင်ဖြစ်ပွားခဲ့တဲ့ဂရိတက္ကသိုလ်ပွဲပြီးမှာတော့တူရကီနိုင်ငံတွင်နေထိုင်နေကြတဲ့ဂရိလူမျိုးတသန်းခန့်ဟာဂရိကိုပြန်ဖို့အတွက်အတင်းအဓမ္မတွန်းအားပေးခံခဲ့ရပါတော့ရှင်ဒါကြောင့်ဂရိလူမျိုး2000ဝန်းကျင်ခန့်ဟာနေထိုင်ကြတဲ့တူရကီနိုင်ငံအနောက်ဘက်မှာရှိတဲ့ကာယာကွိုင်းရွာလေးဟာစွန့်ပစ်ခံရပါတော့တယ်ဂျိုယွန်းပျက်စီးနေတဲ့အိမ်လေးနဲ့ဂရိရှေးယိုခရီးရင်ဘုရားကျောင်းတစ်ခုပါဝင်ရာရဲ့ကျန်ရှိနေတဲ့အခြားနေရာတွေကိုတော့တမိုင်းဝင်နေရာလေးတစ်ခုဖြစ်ထိမ့်သိမ့်ထားပြပါတယ်နံပါတ်5နေရာမှာကတော့အီတလီဟာဂျူရနီယန်ဖြစ်ပါတယ်အီတလီနိုင်ငံနေပယ်မြို့က9မိုင်လောက်အကွာမှာရှိတဲ့ဗစ်ဆူပီယံမီးတောင်ဟာနွေရာသီတစ်ခုမှာပောက်ကွဲခဲ့ပြီးဒီမီးတောင်ပောက်ကွဲမှုကြောင့်သိငယ်ပြီးချမ်းသာတဲ့ပင်လယ်ကမ်းခြေပန်းဖြေမြို့လေးဂျူရနီယန်ကိုပြားရင်းနဲ့ကြောက်တုံးနေကြမှာဖုံးလွှမ်းဖြစ်ခဲ့ပြီးယခုကလူသူကင်းမဲ့ပြီးခြောက်ချားလွန်းလာပေမယ့်ရှင်းရှင်းပစ္စည်းတူဖို့ရေးလုပ်ငန်းတွေဟာဒီနေရာမှာခြိချင်းလိမ်နေပါတော့တယ်ဘာလို့လဲဆိုတော့ရှားပါရှင်းရှင်းပစ္စည်းအမြောက်များရှာဖွေတွေ့ရှိခဲ့ကြလို့ဖြစ်ပါတယ်ဒါပေမဲ့အဖွဲ့အစည်းနဲ့မဟုတ်ဘဲတကူရိုတွေတွာလာဖို့တော့လူတိုင်းလိုလိုငင်းဆန်တတ်ကြပါတယ်နံပါတ်၄နေရာမှာရှိတာကတော့ American California ပြည်နယ်တွေကဘူဒီဆိုတဲ့မြို့လေးဖြစ်ပါတယ်1989ခုနှစ်ကဒီမျိုးလေးဟာရွှေတူးလုတ်သားတွေနဲ့ဆူညံပြီးပြပန်းခံနေခဲ့တဲ့မျိုးလေးတစ်မျိုးဖြစ်ပြီးနေထိုင်သူ 8,500 ခန့်ရှိတဲ့ဒီမျိုးလေးဟာတနက်ပြပွဲနဲ့ရန်ပုတ်ပြပွဲတွေကြောင့်နာမည်ကျော်ကြားခဲ့ပြီးဆယ်စုနှစ်တခုတွင်တတုတွင်းနေဟာတပြေးပြေးကျော်နေကျော်ကြလာကနောက်ဆုံးမှာတော့ပိုဒီမျိုးလေးကိုပြီးပိုင်ဆုံးပြစ်ခဲ့ကြပါတော့တယ်။ကျန်ရှိနေတဲ့အဆောက်အုံ150လောက်ကတော့ပါရှင်နေချန်နာတဲ့အတိုင်းအတော်များများအကောင့်တိုင်းရှိနေပါသေးတယ်ဒီလိုလူသူကင်းမဲ့နေတာကတော့ခြောက်ချားပွေရတည်နေပေါ်ရှင်နံပါတ်3နေရာမှာကတော့စပိန်နိုင်ငံမှာရှိတဲ့ဘက်ဂျီတယ်မျိုးလေးဖြစ်ပါတယ်စပိန်ပြည်ရင်းစစ်ဖြစ်ပွားခဲ့တဲ့1936 1939ခုနှစ်တွင်တော်တွင်မှာဘက်ဂျီတယ်မျိုးလေးဟာပြင်းထန်ရက်စက်မှုတွေနဲ့ပြင်းထန်နေခဲ့တဲ့စစ်မြေပြင်တစ်ခုဖြစ်ခဲ့တာပါ1939ခုနှစ်မှာတော့စပိန်ပေါ်ကျော်ကြီးဖရန်ကိုရဲ့စစ်တပ်ဟာဘက်ဂျီတယ်မျိုးကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတော့တယ်နောက်ပိုင်းမှာတော့တမဒါနီကိုလိုချင်နေတဲ့စစ်တပ်ဟာအဲ့ဒီမြို့ကိုထပ်ပြီးတိုက်ခတ်ခဲ့တာကြောင့်မြို့တစ်ခုလုံးရစရာမရှိအောင်ပျက်စီးခဲ့ပြီးရိုးရွင်းပျက်စီးနေတဲ့အဆောက်အုံတွေသာကျန်ရှိပြီးခြောက်ခြားဖွယ်ကောင်းတဲ့ကျန်းကျုံမှုတွေနဲ့အရေးအယံတွေထင်ဟပ်နေတဲ့ဘက်ချီတယ်မျိုးလေးဟာစပိန်နိုင်ငံဇာရာကိုစာ
ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသရဲ့အရှိတောင်ပိုင်းမှာတည်ရှိလို့နေပါတယ်။နံပါတ်2နေရာမှာတော့ကိုလမ်ကော့ဖြစ်ပါတယ်ရှင်။ကိုလမ်ကော့လေးကတော့နမီးဗီးယားနိုင်ငံရဲ့နာမည်ပေးတဲကန်နာယာတွင်မှာတည်ရှိနေပြီးဒီတဲကန်နာယာလေးကတဲတောင်မူစာလေးတွေရဲ့အနီးတစ်ဝိုင်းစိန်နှင်းတွေဟာအလုသမားတွေခြေချတဲ့နေထိုင်ခဲ့တဲ့မြို့တည်ခဲ့တာဖြစ်တဲ့အတွက်1950ခုနှစ်နောက်ပိုင်းမိုင်းနှင်းအလုသမားတွေဟာဒီမြို့လေးကိုဆွန့်ပစ်ခဲ့ကြပါတယ်။အဲဒီချိန်ကစလို့တဲကန်နာယာဟာမြို့လေးကိုဝါမျိုးခဲ့တာကြောင့်အိမ်တွေထဲမှာတဲတွေပြည့်လူပြည့်ခင်ဖြစ်နေတာမြင်တွေ့ရပြီးတချို့ဆောင်းဝင်တွေအတွင်းပိုင်းပြင်ဆင်မှုတွေဟာကောင်းတိုင်းကျန်ရှိနေတော့ဖြစ်ပေမယ့်ခြောက်ခြားစရာကောင်းလာပါတယ်။နံပါတ်1နေရာမှာတော့ဘန်ကော့ဖြစ်ပါတယ်။အိန္ဒိယနိုင်ငံနောက်မြောက်ဘက်မှာတည်ရှိတဲ့ဘန်ကော့မြို့ရော1920ခုနှစ်နောက်ပိုင်းကျူးကျော်သူတွေရဲ့တိမ့်ပတ်ခြင်းကိုခံခဲ့ရပြီးနောက်ပိုင်းမှာတော့လျင်မြန်စွာလူသူကင်းမဲ့တဲ့ဒဇပင်တစ်ခုဖြစ်သွားခဲ့က19ရာစုကလေးကစတင်ပြီးဖျားเจ้าတွေကဆိုင်ယုံတွေခံတတ်တဲ့အလဲခက်စည်းတို့ပါဝင်ပျက်စီးများစွာကျန်ရှိခဲ့တဲ့ဒီမျိုးကကျင်းစာများစွာတိုက်ခြင်းကိုခံခဲ့ရတယ်လို့ပြောစမှန်ရှိကြပါတယ်။အခုချိန်ထိလည်းဘန်ကော့မြို့တော်ဟာတစ်စိရင်းနဲ့6ချောင်းပွဲကောင်းတဲ့မြို့ပြတစ်ခုဖြစ်တင်ဆက်ပေးလိုက်ပါရရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုနားဆင်ပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါရရှင်။ဒီအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးပရိသတ်ရဲ့ထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်ဝင်အောင်ဆွေးနွေးပေးဖို့ယနေ့စွာဖိတ်ခေါ်ပါစီလားရှင်။ဤရဲ့တိုင်းမှာလည်းဖြစ်ရမယ့်တဲတဲ့ရင်မှုကိုတွေ့ဆက်ချောင်းတွေနဲ့တူဖြစ်ရင်းဖြစ်ပါသူတော်ရက်တာဆောင်လင်းတို့ကိုစင်စမ်းမပြတ်စူးစီးတင်ဆက်နေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါရနော်။ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့နေ့တွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်။